ဟုတ်ကဲ့ဒီကကျွန်တော်တို့မက္ကနီကယ်ပုံလေးကိုမတီရီယယ်ကတ်တာလေးလောက်ကြည့်အောင်နော်ကျွန်တော်တို့ဒီကရန်ဒါတွေဝင်လိုက်မယ်ရန်ဒါမတီရီယယ်ဘရောင်ဇာဒါဘာမှယူထားမရှိဘူးနော်အဲ့တော့ကျွန်တော်ဟာစပိုင်းနဲ့ပတ်သက်တဲ့ဟာလေး M C H I N E ဒီ matching နေရာနေရှာလိုက်မယ်အော်တွေ့ပြီအဲ့ဒီတည်းဟာ matching 2ဆိုတာကိုအပေါ်drum drop ဆွဲပြီးထည့်လိုက်မယ်ဟုတ်ပြီနော်ဆွဲပြီးထည့်လိုက်မယ်အဲဒီမှာတစ်ခုရလာအဲ့ဒါလေးကိုဒီမှာသွားပြီးတော့ apply လုပ်လိုက်မယ် control filter နော် control filter အဲဒီမှာသူ့ကိုထည့်လိုက okay เนาะအဲ့ဒါထည့်ပြီးရင်အဲ့နောက်တစ်ခုရှာကြည့်ဝင်တော့နောက်တစ်ခုဒီ net net လေးတွေ net လေးတွေကျွန်တော်တို့ brown သွားလုပ်မယ်เนาะအဲ့တော့တို့ဟာဒီတွေကနေကျွန်တော်တို့ရှာမယ आले ओ တက်ရမှုလုပ်လိုက်ပဲเนาဟုတ်ကဲ့သူတို့ကျွန်တော်တို့အတစ်တစ်ခုလုံးမယ်အတစ်တစ်ခုလုံးမယ်ဆိုတော့ပြီးခဲ့တဲ့ဗီဒီယိုသင်ခန်းစာတွေတော့လည်းပြောခဲ့ပြီးပြီအဲတော့ new ကိုနေရနေ solid glass ကနေပြောင်းလို့ကြည့်မယ်เนาะအဲ solid glass ကိုရွေးမယ်ပြီးပြီး solid glass ကိုနံပါတ်လေးတွေပြောင်းမယ် blue glass very blue glass လေးကိုတို့တို့အသုံးချကြည့်မယ်နော်အဲ့တော့သူ့ကိုရွေးနေပြီးတော့ဒီမှာသွားထည့်လိုက်ဟုတ်ပြီနော်အဲ့ဒီအောင်မှာတို့တို့ကအဲစိတ်ကြိုက်ပြန်လဲပြင်ကျင်တာတွေဆိုတော့အဲ့မှာကြည့်ထားလိုက်နော်ဟော clear ကိုကျွန်တော်တို့က blue လို့ပြင်လိုက်မယ်ဟောဒါဒီနည်းနည်းလေးပြန်အောင်လေးတန်းသွားရေနော်အဲသူတွေရာလေးတွေကိုအဲ reflection ဘိုင်းလေးလုပ်ပြီးမယ်နော်ဟောအဲ့မှာဒီမဲ့မောင်း okay တင့်မှာလည်းပြန်အောင်လေးယူပြလိုက်မယ်အဲ့ဒါဆိုရင်ဟုတ်ပြီတော့ဒီမှာအပြိုင်အောင်ဆန်သွားပြီပေါ့နော်โอเคအဲဟုတ်ပြီနော်အဲဒါဘာမှမခက်ပါဘူးကျွန်တော်တို့ဒီ material တွေကတ်တာအဲနော်ဒီ material တွေကိုသွားမယ်လုပ်ပြီး pre design တွေသုံးနေစင်တန်းပြီးတော့ဖိပြီးဆွဲထားရုံပဲကိုယ်ကကိုတက်မှတ်ခြင်းစင်တော့အောက်မှာ new material တွေကနေ new material တွေမှာဟိုအသစ်ဆလုပ်မယ်စင်တော့အဲ့ဒီ new generative material ကနေသွားပြီးတော့ရှိပြီးသားကနေပြန်ပြီးတော့ modify ပြန်ဖြစ်နေတယ်ဆိုရင်အဲ့ဒီ product menu တွေမှာပါဝင်တဲ့ဟာတွေတွေပြီးတော့တစ်ခုကိုနှိပ်ပြီးတော့အဲ့ဒါကိုထပ်ပြီးတော့ပြင်လို့ရတယ်။အပြင်သူတွေမှာပါတယ်။နောက်ဒီအယောင်တွေအလင်းတွေရဲ့ဖောက်ထွင်းရတွေနောက် material တွေရဲ့ property ဂုဏ်သတ္တိတွေကိုလည်းအဲမျိုးမျိုးပြောင်းပြီးတော့ကုလိုဂျင်တဲ့ပုံစံကိုရအောင်လုပ်လို့ရတယ်။ Okay နော်။